အညာတဘုံ1920အခန်း19စံဖဲကသူ့အားဖတ်ထားသောမန်းငွေဖြူကိုဆွဲခွာလိုက်သည်အချိန်မရှိဘူးမန်းငွေဖြူကျွန်တော်ပြောတာသေချာနားထောင်ပါနောက်ရက်တွေထဲမှာအိမ်ရှိမှာတော်တင်မော်သည်ဆိုပြီးလာအော်ရောင်းတဲ့အတဲတွေ့ရင်လာပါအောင်ဆိုပြီးအိမ်ထဲသာခေါ်လိုက်အဲ့ဒါကျွန်တော်လူပဲမန်းငွေဖြူနဲ့ကျွန်တော်အဲ့ဒီလိုဆက်သွဲမှရတော့မယ်ကိုစံဖဲကကျမစီမလာတော့ဘူးလားလာတော့လာပါမယ်အခုကသူတို့မန်းငွေပြူကိုပါစောင့်ကြည့်နေကြတာရွာတွေဘက်မှာလည်းစစ်ပလိတ်အင်အားကအတော်များတယ်ခဏတော့တီးခန့်ပေးပါမန်းငွေပြူရဲ့ငွေပြူကခေါင်းငိမ့်ပြလိုက်သည်ဒါဆိုသွားပြီနော်ဆံဖဲကအိမ်ရောက်သူလှည့်ခနဲပြန်ဆင်းသွား၏တော်ဘုံကြီးဆံဖဲဟုမြန်ခတ်ပဲကြင်ညာမန်ရဲတဲ့ကိစားငယ်ပြီးရွာမှာကြော်မိုးမိထီလာတာစီနေမှာနမ်မီခွဲလွှမ်းမောင်မိုးတော်နေလို့အချမ်းရှာတဲ့မချမ်းသာစိတ်ညိုဝရမ်းစာထိတ်မိုးလို့နှိမ်ချိုးဖို့ကြံရွယ်ရ60တတားထက်ဒရကြွားကြီးတဲ့ဟန်နဲ့ဖမ်းမိတဲ့လက်အောင်တွေတွင်မျက်မှောက်ွယ်အရှိသားရဲ့နဲ့မမိညာလန့်လို့တသွဲအံ့ဖို့တကယ်သာစီနေမလေးနမီတကယ်အတန်မဆဲလိုက်ပုံကစံဖဲဆိုလျင်ပလိတ်တွေယွံ့ယော့သလားမအိပ်မနေဝွန်အောင်အတင်းအကျပ်ဖွေပါလို့ဗျမြင်းတက်တွေဝိုင်းဩ160တတ်ထက်ပင်ဓမြတယောက်ကွယ်အမှန်ကြီးရောသလားရန်စည်းသူမျက်မှောက်အရှိသားရဲ့နဲ့လက်ရောက်မမိညာတာအန်တပါးပေပမတန်မနာပင်ရွာကြံဓမြမှာဖြင့်ဘလာအမှန်ကြ၍ယနေ့အထိအဖျားပြဝိုင်းတော်လဲအိုကွယ်ယရနာစံတပြကိုတော့မတွေ့မမိတာရိုင်းဗန္ဒူလာကြာနေတွင်ပါရှိသောရွှေတလေးဤစံဖေးပမာလဲကာတော့နဲ့ဆရာကြီးသခင်ကိုတော်မဤစစ်ပလိတ်160နဲ့စံဖေးဘွဲ့တိထက်တွေးချိုးတို့မှာလူတိုင်းပဆက်ပြားတွင်ရေပန်းစားနေသည်ဆံဖဲကျဆားရရွာဘက်များတွင်စစ်ပလိတ်အင်အား160ခန့်ဖြန့်ကျက်ချထားတော်လဲပျော်ဝယ်မျိုးပေါ်ထိတပြားတက်တိုက်သွားခြင်းကဗြိတိရှားအုပ်ချုပ်ရေးကိုစိန်ခေါ်လာခြင်းပဲအထူးသဖြင့်ပျော်ဝယ်မျိုးသည်ဗြိတိရှားအထူးစစ်ပလိတ်တပ်ရင်းများ၏ဌာနချုပ်ရှိရာဖြစ်သည့်ဖြင့်ပုံမိုလှုပ်ခတ်သွားခြင်းပဲပလိတ်ဖွဲ့မှထိုကိစ္စအတွက်သတင်းစာများမှလောင်စရာဖြစ်လာ၏ပြီးမိုးနှင်းကဆံဖဲမိပြီးဟူသောတယောစာကို၎င်းရွှေဦးတော်ကစံရှားနှင့်စံဖဲဝိထုကို၎င်းဗြိတိရှဘာမာမဂ္ဂဇင်းတွင်ရေးသားကြသဖြင့်စံဖဲသည်မြမလူတို့၏အာယုံဆိုင်ရာဖြစ်လာသည်ထို့သောအာယုံဆိုင်စရာဖြစ်လာလေစံဖဲအားဖမ်းမိရအတွက်စစ်ပလိတ်များကကြေးရွာလူတို့ကိုဖိလိပင်မိုးဦးလေဦးကောက်ဆိုင်ပြိုးနှုံလုပ်ငန်းခွင်များဝင်ချိန်တွင်စစ်ပလိတ်များနေထိုင်ရန်တဲထိုးပေးရခြင်းအထမ်းခေါ်လျင်လူကူလီလိုက်ရခြင်းလဲကူလီလိုက်ရခြင်းစသဖြင့်အနီအပါကြေးရွာသားများမှမဟာလက်အောင်ဖြစ်ကြရသည်ဆံဖဲနှင့်ပတ်သက်မိသည့်ကြေးရွာချို့မှလည်းဒံငွေရိုက်ခံရခြင်းဝင်ရောက်ရှာဖွေဖြက်စီးခံရခြင်းတို့ကြောင့်ဆံဖဲအပေါ်စတင်အမြင်ဆောင်လာကြပြီဖြစ်၏တောတင်မောသီးတွေတောတင်မောသီးတွေလာပါအောင်ရှင့်မငွေဖြူကြီးအတန်းကြောင့်တင်မောသီးတွေကတောင်ကြီးကိုထမ်းလျက်အိမ်ထဲဝင်သွားသည်အိမ်ခလန်းလန်းတွင်ကားဖြင့်စောင့်နေသောရဇဝအုပ်ထွန်းအောင်ကျော်ကနဘေးမကိုသာပိုက်ကိုလက်တို့လိုက်သည်တင်မောသီးဝယ်စားတာနေမှာပါသခင်ရဲ့ခဏကြာတင်မောသီးတွေပြန်ထွက်လာ၏သခင်ဒါငါဩသူ့ကိုချက်ချင်းဖတ်မှာကိုသာပိုက်ကအလော်တကြီးရဇဝအုပ်ထွန်းအောင်ကျော်ကကိုသာပိုက်ကိုကားထဲတွင်ခေါင်းငုံနေရန်ပြောလိုက်သည်နေုံအဲ့ဒါဘာတူလဲကျုပ်ကိုအရင်ပြောအဲ့ဒါငါဩပဲဘူဆန်ဖဲဖွဲ့တဲ့ကကျုပ်လိုပဲဆက်သွေးတောင်ဝင်ယူထားတဲ့တယောက်ဟုတ်ပြီဒါဆိုဥဒန်ပြောထားတဲ့အစီအစဉ်တိုင်းခမားဆက်လို့ရမယ်ကိုသားပိုင်းသွားတော့ကိုသားပိုင်းကကားပေါ်မှာဆင်းသွားသည်ထုံးအောင်ကျော်ကလည်းကားကိုအမြန်မောင်းထွက်သွား၏စင်စံမင်းတို့စံဖဲဖွဲကမဟုတ်လားဟေးဟိုလူကိုဖမ်းစစ်စမ်းအဲ့ဒါစံဖဲပဲဖြစ်လိမ့်မယ်အလုံးကားပေါ်ကဆင်းစံဖဲနဲ့ပတ်သက်နေတဲ့သူတွေမဟုတ်လားစင်စံပျော်ဝယ်မျိုးတစ်ခုလုံးကိုစစ်ပလိတ်တပ်များကဝိုင်းရံကစစ်ဆေးနေသည်ပျော်ဝယ်လမ်းဆောင်မှသည်မြို့ပတ်ချာလဲကားခိတ်လဲစိတ်နွားပွဲစည်းများပါမကြံစစ်ပလိတ်များဝင်ရောက်မှွေးနှောက်နေ၏ငါဩမှာဖြစ်ပေါ်လာသောအခြေအနေကြောင့်မြို့ပြင်သို့ပြန်ထွက်ရန်အခက်တွေးနေသည်ရွှေပြည်ရန်အောင်ကန်တပီးရှိနွားပွဲစည်းအတွင်တိုးဝင်ကအခြေအနေကိုစောင့်ကြည့်နေ၏ကိုဩအနောက်မှပခုံးကိုပုတ်လိုက်သဖြင့်ငါဩကလွယ်ဤထဲတွင်ပါလာသော၆လုံးပြူးကိုအသာဆန်းကလှည့်ကြည့်လိုက်သည်ကျုပ်ပါဗျာတာပိုင်ပါ
ဟူတပါရလန့်လိုက်တာကွာအခုခမည်းမအန်တရရှိနေပြီကျုံနေလိုက်ခဲ့ငါကဘေးလိုက်ရမှာလဲကိုသာပိုင်ကကိုဟောဤနားသို့ခတ်တိုးတိုးကပ်ပြောလိုက်၏အခုဘူဆန်ဖဲလူတွေပျော်ဝယ်တဲ့ရောက်နေတဲ့တဲ့ရင်ကြလို့စစ်ပလိကမြို့ကိုဝိုင်းထားပြီးရှာနေတာဗျဟေးသူတို့ကဘလို့တရင်ရတာလဲမင်းကရောဘယ်ကနေဘလို့ပေါ်လာတာလဲကျုပ်တောင်ငူဘက်မှာနွားဝယ်တော့လုပ်နေတာအခုဒီမှာနွားတက်ရောက်ရင်ပွဲစည်းတဲ့ပလိတ်တွေပြောနေတယ်ကြားရတာပဲဗျခမည်းကဘူဆန်ဖဲအတွက်အလုပ်ဆက်လုပ်ပေးနေတယ်ဆိုရင်တော့သူတို့ခမည်းကိုရှာနေတာပဲကိုသာပိုင်စကားကြောင့်ကိုရောမှာထိတ်လန့်သွားသည်ဒါပေမဲ့မပူပါနဲ့ခမည်းကိုဒီမျိုးတဲကခေါ်ထုတ်နိုင်မယ်နီကျုပ်မှာရှိပါတယ်ဟင်ตาပိုင်ရာဟုတ်ရဲ့လားကွာလာစမ်းပါဗျာဒီပလိတ်စုပ်တွေမဆင့်နိုင်တဲ့နေရာကျုပ်သိပါတယ်လာကိုဟောကကိုသာပိုင်ခေါ်ရာသို့လိုက်လာခဲ့၏ကျေးဇူးပါตาပိုင်ရာငါဖြင့်ကြောင်ပိတ်ဖမ်းခံရပြီမှတ်တာကိုဟောကခမကိုချက်ခါရက်ခတ်ရင်းပြောလိုက်၏ကိုသာပိုင်ခေါ်ထုတ်သွားသဖြင့်ကိုဟောမှာအုတ်တွင်းရွာဖုံးတော်ကြီးကြောင့်သူချော့ချော့မောမောပြန်လဲရောက်ရှိသွား၏အုတ်တွင်းရွာဖုံးတော်ကြီးမှာကိုဟောငယ်စဉ်ကရွာမီးရှို့မှုဖြင့်ဖမ်းခံရစဉ်ကထောင်မကျစေရန်လိုက်လံကူညီပေးခဲ့သည့်ကျေးဇူးရှင်ဖြစ်သည်ဘူဆန်ဖဲတို့ထံကိုအောဝင်ထွက်ရာတွင်ခရီးတစ်ထောင်နားတည်ကြကြောင်းလည်းဖြစ်ပါသည်ကဲကျေးဇူးပဲတာပါရဲ့ဒီကြောင်းကတော့ငါမွေးစားပေးဆရာတော်ကြောင်းမို့လုံခြုံပါပြီကွာဒါနဲ့မင်းကဘဲဆက်သွားမှာလဲပြောဝင်မှာဆိုမင်းကိုလည်းပလိတ်ကဖမ်းနိုင်နေတော့ဟျောင်းကိုသာပိုင်ကတပြင်းချသည်ပဲတက်နိုင်မလဲကွာရွာဘက်ပြန်တော့လေဘူဆန်ဖဲကငါ့ကိုတက်ချင်တက်မှာလေငါကဘူဆန်ဖဲပေါ်အမြဲတစ္ဆာရှိခဲ့တာပါကွာသူ့ကိုလည်းလေးစားပါတယ်သူ့အတွက်လည်းအလုပ်လုပ်ပေးချင်ပါတယ်ဒါပေမဲ့ငါအမားတစ်ခုကြောင့်ဒီလိုဖြစ်သွားတာမို့ပဲတက်နိုင်မလဲရောက်ဖရာဘူဆန်ဖဲကမင်းကိုမတက်ပါဘူးကွာမတက်လို့ပဲမင်းအခုချိန်ထိအသက်ရှင်နေတာပေါ့သူတက်ချင်ရင်မင်းဒီလောက်မနေရပါဘူးဒါဆိုလဲဘူဆန်ဖဲကိုပြောပြပါဗျာကျုပ်ကိုသူ့အဖွဲ့ထဲပြန်လက်ခံပေးဖို့အတွက်နဲ့သူ့အတွက်ကျုပ်အလုပ်ပြန်လုပ်ချင်တယ်ဆိုတာလေးပါအေးပါငါပြောပြပါမယ်ဂုံညင်းနယ်ရွာစစ်ပလိတ်များနဲ့စုံတောက်များစခန်းချထားသဖြင့်ညနေ6နာရီကျော်သည်နှင့်တရွာလုံးမှလုပ်ငန်းခွင်ကိုစီမှကိုယ်ဟိမ်သို့တက်တုပ်ရိုက်ပြန်ကြရသည်ရွာသို့ရောက်ရှိနေသောဧည့်သည်များဈေးသည်များစပားပွဲစားများမှလည်းသက်ဆိုင်ရာရွာတကားအသီးသီးမှအမြန်ပြန်လဲထွက်ခွာကြရသည်တကြီးအိမ်အရှိတ်မြေကွက်လက်ကြီးတွင်ရွက်ထည်တဲများထိုးကာနေထိုင်သောအင်္ဂလိပ်စစ်ပလိတ်တပ်၏ညနေခင်းတန်းစီလူစစ်တပ်နှင့်ခရယာတပ်များထွက်ပေါ်လာ၏ရွာရှိတ်တကားမှအဆောင်ပလိတ်သည်စေရင်ကောင်းလှမောင်နေရတူရွာတကားကိုပိတ်ရန်ဟပ်ပြန်လိုက်၏ဟေ့ခဏနေအောင်စစ်ပလိတ်တပ်များနေရတူတွဲဘက်တောင်ဝင်ချထားခြင်းခံရသည့်အထူးဆောင်တောင်အင်စပက်တော်ဦးအောင်ထွန်းကလှမ်းအောင်လိုက်သည်ရွာပြင်သို့ကတုတ်ကရက်ထွက်သွားသောလူနောက်သို့ဦးအောင်ထွန်းကပြေးလိုက်သည်ဟေ့လူရက်နော်ပြေးလိုက်မှာတနက်ကိုမိုးဘော်ထောင်ဖောက်လိုက်သဖြင့်ထိုသူကမြေကြီးတွင်ဝက်လိုက်တော့၏ထဆန်းတနက်တန်ကြောင့်နောက်ထပ်စစ်ပလိတ်တများကပါထိုသူကိုဝိုင်းလိုက်သည်ဦးအောင်ထွန်းကထိုသူ၏အင်ဂျီကော်လန်စာကိုဆွဲလိုက်၏မင်းကိုညနေကတည်းကရွာထဲမှာရောင်လဲရောင်လဲနဲ့တွေ့နေရတာဒီရွာသားမှမဟုတ်ပဲကွလာခဲ့စစ်ပလိတ်စခန်းစီသို့ဆွဲခေါ်သွားသည်လက်ထိတ်ကိုနှစ်ထပ်ခတ်ဒူးထောက်ဆန်းဟေးအောင်မင်းနဲ့မိဘသူလဲဖိုးဖိုးစပါမင်းဘယ်ကလဲပျော်ဝယ်ကပါပျော်ဝယ်ကကောင်ကဒီရွာမှာဘာလာလုပ်တာတော့ကျွန်တော်ဆွေမျိုးတွေစီလာတာပါသူတို့ကဘသူတွေလဲဘယ်ပိုင်းမှာနေသလဲမပြောနိုင်ဒီကောင်အိတ်ကိုရှာဆန်းစစ်ပလိတ်တယောက်ကဖိုးစားလက်ထဲမှာအိတ်ကိုဆွဲယူလိုက်သည်ပဒများနှက်ကစိန်လေတုံတကုံရွှေတုံတုံတုံဖိုးစာဒါမင်းဖြစ်စည်းတွေလားဟုတ်ပါတယ်ဘာထောက်ထားရှိလဲဖိုးစာမှာဘာပြောရမည်မသိဥအောင်ထွန်းကဖိုးစာအနာသို့ကပ်လိုက်သည်မင်းစံဖဲဖွဲကမဟုတ်လားဖိုးစာကမဖြေဖိုးစာသည်စံဖဲဤငယ်တငယ်ချင်းယရနာကုံတယ်ဖြစ်သည်စံဖဲဤတတ်ရပါပစ္စည်းများကိုရောင်းချပေးရသူယခုလေပျော်ဝယ်တပြားမှုအပြီးစံဖဲဤစင်တီခွေစခန်းသို့သွားကတက်ရပါပစ္စည်းချို့ကိုရောင်းပေးရန်သွားယူလာခြင်းဖြစ်သည်စံဖဲကရွာများကိုရှောင်ပြီးပြန်ရန်ပြောတော်လဲ
菩萨的，两段白沙拉的片，过年暖月都闻个，特别啥样嘛？是不来面个准备，上官端来呀嘛？没多钱呗。结果说，菩萨的药是不来就来天嘛？没么表演，表演俺老爷们那段，俺妈喜欢嘛？看那家，台中那段七千里，刚爱晒你到菩萨，都去把些这段，大家屋里那的叫，第一看啊，谁叫伢人？ 来等边坝的户，那么几个多乌昂庄。大爷屋里说了，卢叔卢妈也没得包的那瓜。俺家爱的嘛，卢叔人老开大包瓜。卢叔人怕没得卡，俺没大个么便宜，俺怕老来对了。乌昂庄个，谁个来过明年也没来的。菩萨嘛，就讲到面老面变大，乌昂庄个今年一。嘿，对了么，叫瓜南瓜，记住吧。俺家爱的路刚买的刚瑞叔。 啥得得啥照顾表表达吧呗，不露嘞，没有，啥得得啥照拿汤钱的啦。菩萨嘛，我往庄子看讲，浪表边边来的。第六卦，你说别想过了面子，但西天下西人看看我卦，下次就别想，别因被米大人呢，米边阿姐为的许多嘛，打扰你没啦的得，哎，打扰你那米个啥得得的，这周外表演一卦。 哎，你啥子都没得，即便拿来看，怕给人难过路咋跑？路边头怕给结果，真是看得嘛，太重看他了。阿哥没路没跑。吴广川个这个表演，菩萨一切不阿面个，两牛片大包来的。边头把路来对了。吴广川来天嘛，啥来没的？菩萨一切不阿谁多？菩萨嘛阿个呢？嘘，多多阿讲。 啥子大哥都会陪我去挖个茶奶块，啥奶对大的瓜，明个啥来米里呢都看下了，陪米大人面前老么那话不哈。吴昂庄个到来的面个偷来的，偷那都看人把他到第一卡巴包人，去个奶那样对来的。哦，看哪里哦？这父母这大事嘛，啥奶奶多当来个没？吴昂庄插大的，菩萨嘛面是面那变的意。 啥来的空呢？就吴昂庄边要来的，给不露嘞。三百六十看白马来手拉个表马啦。菩萨个，俺个这卡面积都不能来吃来意。吴昂庄个表来的，菩萨一切将面个收干来意。托那诈骗阿里阿来这里吃来着的。菩萨嘛，阿公用的片，台中这边苗苗的多的。吴昂庄个诈骗吃了个不易。 菩萨嘛，阿达公阿尼亚嘛，阿达边这片片真会多的。吴昂庄个菩萨拿到干啦的？讲嘞，老太七婆的派钱的人喏，不露嘞，三排西的尼亚表了么啦？里边也没。哈，吴昂庄个这面个啥个？老太七婆的派个干啦的？内容个，潘老个的叫那个大内里来。 这大龙偷给他撇着带路嘞，俺家屋里挂。这看嘛让我们散步队伍。我往窗啊，菩萨一切不难过，马来的。啊，没弄呢，没弄呢，就表妹，表妹。我可怕别别给他阿罗，这下看手机打他嘞，俺家都不通过亚那些，看三位主席爷，看三个位撇把人先。今天看三面过来，十来点三百马票路 ，Audio Box Channel 里过来。 Like and subscribe to our channel, mami bani no. Are you booked? Lady, na chang ye. Bawa mori pibiao bi. Ta yare chingli, bai san jia wa zhi xian.